ဒီနေ့ဘက်မှာ PCOS ရဲ့ information patient information leaflet and published in 2015 minor update published in February 2022အဲ့တော့ဒီ information အကြောင်းပြောမယ်ဆိုလို့ရှိရင်တဲ့ဒီ information က PCOS အကြောင်းကိုရေးထားတာဖြစ်တယ်။အဲ့ဒီဟာကအကယ်၍ patient အတွက်ဆိုလည်းအကျိုးရှိမယ်။ patient အမျိုးအဆွေတွေအတွက်ဒီတငယ်ချင်းတွေအကုန်လုံးပေါ့နော်။တူတူတယောက်ဆိုလို့ရှိရင်အားလုံးအတွက်ကိုအကျိုးရှိမယ်။ဖတ်တဲ့နဲ့ patient information leaflet ဖြစ်တယ်အဲ့တော့ information ကကြတော့ဘာအတွက် aim လုပ်လဲဆိုတော့ကကြ better understanding your health and your option for treatment အဲ့တော့ကိုယ့်ရဲ့ကျန်းမာရေးအခြေအနေပေါ့နော်ဒီ PCOS အကြောင်းကိုပို့ပြီးအနေနားလည်လာမယ်အဲ့ပြီးတော့ကိုရနိုင်မယ် treatment or care တွေပေါ့နော်ကုသမှုတွေရဲ့ option တွေကိုပို့ပြီးနားလည်လာမယ်တဲ့အဲ့တော့ကိုယ့်ကိုစောင့်ရှောက်မဲ့ healthcare team က is there to support you in making decision that you are what you are right for you ပေါ့နော်အဲ့တော့ကိုယ့်ရဲ့ healthcare team ကဒီကိုပဲ treatment ကိုယူမယ်ဆိုတဲ့ဆုံးဖြတ်ချက်မှာပြက်ကိုရရှိဖို့အတွက်အကူအညီပေးလိမ့်မယ် support ပေးလိမ့်မယ် they can help by discussing your situations with you and answering your questions အဲ့တော့သူတို့ရဲ့ဒီအခြေအနေပေါ်မှာ motivation ပြမယ်ဒီ question တွေကိုဖြေပေးလိမ့်မယ်တဲ့နော်အဲ့တော့ key point ဘာလဲဆိုတဲ့အခါကျတော့ PCOS က common condition ဖြစ်တဲ့ in which hormone imbalance ဖြစ်တဲ့ causes the irregular period increase hair and acne and may affect infertility အဲ့တော့ဒီ PCOS မှာအဓိက hormone မတည်ငြိမ်လို့ဖြစ်တာအဲ့ဒီအတွက်ကြောင့်မလို့ရာသီမမှန်တာတွေဖြစ်မယ်အမွှေးအမြင်တွေများလာတယ်အထူးသဖြင့်မျက်နှာမှာအမွှေးအမြင်တွေများလာတာဖြစ်မယ်ဝက်ချံတွေပေါက်လာတာဖြစ်မယ်ပြီးတော့လို့ရှိရင်ကလေးယူဖို့အတွက်အခက်အခဲရှိလာတာတွေဖြစ်နိုင်တယ်အဲ့တော့ PCOS ဒီ associated with the obesity နဲ့တွဲတယ် increase insulin resistance နဲ့တွဲတယ်အဲ့အတွက်ကြောင့်မလို့ increase the risk of developing diabetes heart disease and other conditions later in life เนาะအဲ့တော့ PCOS ဒီဝါတာနဲ့တွဲတယ်เนาะ obesity နဲ့ကိုယ်လေးချိန်များလာတာနဲ့တွဲတယ်အဲ့အတွက်ပြီးသွားလို့ရှိရင် insulin ကိုresistant ဖြစ်နေစေတယ်အဲ့အတွက်ကြောင့်မလို့အဲ့နောက်ပိုင်းကျမှ diabetes တွေဖြစ်မယ် heart disease တွေဖြစ်မယ်တခြားcondition တွေ other condition later in life ဖြစ်မယ် women with PCOS တွေက can reduce the risk of long-term health problem by having a healthy lifestyle and maintaining normal body weight အဲ့လိုဆိုတဲ့အတွက်ကြောင့်မလို့ women with PCOS တွေကlong term healthcare problem long term health problems တွေကိုဘာအဓိကလဲဆိုတဲ့အခါကျတော့ healthy lifestyle ရဲ့ body weight ကိုထိန်းထားဖို့ရဖြစ်တယ်အဲ့တော့ what is PCOS PCOS ဆိုတာဘာလဲဆိုလို့ရှိရင် PCOS ဒီ condition that can affect your period เนาะသူရဲ့ရာသီစဝန်းကိုထိခိုက်မယ်ပြီးတော့ရှင်ကလေးယူရနိုင်တဲ့စွမ်းအားကိုထိခိုက်မယ်ကလေးယူတာကိုထိခိုက်မယ် fertility hormones တွေကိုထိခိုက်မယ် and ဘောင်းပေါ်မှာတက်ရောက်မှုရှိတဲ့ aspect of your appearance เนาะခန္ဓာကိုယ်ရဲ့ပုံစံကိုထိခိုက်ကိုတက်ရောက်မှုရှိတယ် PCOS က that can affect your periods fertility hormone and an aspect of your appearance เนาะ PCOS က fertility ကို period ပေါ်မှာ affect ရှိရယ် fertility ပေါ်မှာ affect ရှိရယ် hormones ပေါ်မှာ affect ရှိရယ် aspect of your appearance လို့သုံးမယ် appearance ပေါ်မှာရှိတယ် it can also affect your long term health เนาะကျန်းမာရေးရေရှည်ကျန်းမာရေးအတွက်ကိုလည်းအရေးကြီးတယ် estimate of how many women it affects က vary widely from 2 to 26 in every 100 women အဲ့တော့သူဘယ်နှယောက်ရှိလဲ100မှာ2ယောက်ကနေ26ယောက်ထိ vary ဖြစ်မယ် this information is about the effect of your long-term health and does not cover specific treatment option for PCOS ဒါဒီဒီ information ပဲဖြစ်တယ်เนาะ specific treatment ကိုတော့လုံးမှာမဟုတ်ဘူး replace လုပ်မှာမဟုတ်ဘူး what are the PCOS တဲ့เนาะ PCO polycystic ovaries ဆိုတာပါလဲ what are the polycystic ovaries polycystic ovaries are slightly larger than the normal ovaries တွေထက်ကြီးနေမယ် and they have twice the number of follicles เนาะ number of follicles တွေကလည်း2ဆလောက်ရှိမယ် follicles what is the follicle fluid filled spaces within the ovary that release the eggs then when you ovulate အဲ့တော့မျိုးဥကြွေတဲ့အချိန်မှာမျိုးဥလေးကိုထုတ်ပေးတဲ့เนาะအရေအိတ်ကလေးတွေကို follicles လို့ခေါ်မယ်အဲ့ဒါတွေကတာမန်ထက်ကို2ဆဖြစ်နေမယ်တာမန်ထက်ပိုပြီးတော့ ovary ကကြီးနေမယ် this is the normal ovary with the follicles တွေဖြစ်မယ် this is the polycystic ovary this is larger than the normal ovary and the follicles are twice the number of follicles are twice than the normal ovary ဖြစ်မယ်
အဲ့တော့ having polycystic ovaries on the ultrasound အဲ့တော့ bike ကို ultrasound ရိုက်လိုက်လို့ polycystic ovaries တွေရှိတယ်ဆိုလို့ရှိရင် can does not necessarily means that you have PCOS အဲ့တော့ PCO တွေ့ရုံနဲ့ PCOS လို့ပြောလို့မရဘူး women with PCOS က have symptoms as well as the polycystic ovary အဲ့တော့ women with PCOS လို့ပြောမယ်ဆိုလို့ရှိရင်ခုနကတော့ဖြစ်တယ်နော် symptoms တွေဖြစ်တယ်နော်ဟို acne တို့နော် hirsutism တို့နော်အမွေးမြင်တွေများလာတာတို့ဝက်ချန်တွေပေါက်လာတာတို့ infertility ကိုထိတာတို့နော် fertility ကိုထိတာတို့period ကိုထိတာတို့အဲ့ဒီ symptom တွေ plus PCO ဖြစ်လာတယ် PCO လည်းရှိနေ What are the symptoms of PCOS PCOS ရဲ့ symptoms တွေကပါလေအဲ့တော့ symptoms of PCOS includes တယ်နော် irregular periods or no period at all အဲ့တော့ရာသီမလာတာဖြစ်နိုင်တယ်ရာသီမမှန်တာဖြစ်နိုင်တယ် increase in facial or body hair နော်အဲ့တော့ hirsutism မျက်နှာနဲ့ဒီခန္ဓာကိုယ်မှာအမွေးမြင်တွေထူနေတာမျိုးတွေရှိတတ်တယ် loss of hair on your head နော်ဒီကောင်းငယ်ကောင်းမှာထိပ်ပြောင်နေရပါတော့ကောင်းမှာစပင်တွေပါနေမယ် being overweight နော် overweight ဖြစ်မယ် experience a rapid increase in weight or having difficulty losing weight အဲ့တော့သူကအစတည်းကကိုလေးချိန်များနေရလဲဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်ကိုလေးချိန်ရုတ်တရက်တိုးလာတာတွေဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်ကိုလေးချိန်ရှော့ခတ်နေရလဲဖြစ်နိုင်တယ်အဲ့တော့ skin ကိုကြည့်လိုက်လို့ရှိရင် oily skin ဖြစ်တတ်တယ် acne တွေရှိနေတတ်တယ် difficulty in becoming pregnant ကလေးယူဖို့အတွက်ခက်ခဲနေတတ်တယ်အဲ့ဒါ reduced fertility လို့ခေါ်အဲ့တော့နောက်တစ်ခုကကြတော့သူတို့တွေကဒါတွေနဲ့တွဲအတွက်ကြောင့်မလို့ depression and psychological problems can also result from having PCOS เนาะအဲ့တော့ PCOS ရှိတဲ့အတွက်ကြောင့်မလို့သူတို့တွေက depression ရနေတတ်တယ် psychological problems တွေရနေတတ်တယ် depression psychological problems တွေရနေတတ်တယ် the symptoms တွေက varies from women to women အဲ့တော့တယောက်နဲ့တယောက်မတူဘူး some women have very few mild symptoms เนาะတချို့တွေကsymptom နည်းနည်းလေးပဲတွေ့တယ် while the others are affected more severely by wider range of symptoms နော်အဲ့တော့တချို့တွေကကြတော့ severe ပိုဖြစ်တဲ့ symptoms တွေကအနေ wider range of symptoms တွေနဲ့လာအဲ့တော့ PCOS ဒီ is a cause of fertility problems in women အဲ့တော့အမျိုးသမီးတွေမှာလေးယူဖို့အတွက်ခက်ခဲနေတဲ့ပြဿနာတွေနဲ့ကြုံတတ်တယ် for ဆိုလို့ရှိရင်ဒီမှာတော့သူကအနေပေါ့နော် suppose link လေးတွေထပ်ပေးထားတယ် for further information ဆိုလို့ရှိရင်နော် see fertility assessment and treatment for people with fertility problems နော်အဲ့ဒါဘယ်ကထုတ်ထားလဲ which is produced by NICE ပဲပေါ့နော် and is available at www.nice.org.uk guidance CG 156မှာတွင်မယ် you may still become pregnant even if you do not have period အဲ့တော့သူကကြတော့ဒီမမှန်နေတာဖြစ်တဲ့အတွက်ကြောင့်မလို့ရာသီမလာပဲနဲ့ရာသီမလာပဲနဲ့ကလေးရသွားနိုင်တာလည်းဖြစ်နိုင်သေးတယ် if you do not want to become pregnant နော်အဲ့တော့ကလေးမယူချင်ဘူးဆိုလို့ရှိရင်နော် you should seek advice from your GP for about contraception အဲ့တော့ဒီကလေးတားဆေးလေးကိုသုံးထား what causes PCOS PCOS ကဘာကြောင့်ဖြစ်တာThe cause of PCOS is not yet known, but it sometimes runs in families. Our family တွေများလည်းတွေ့တတ်တယ် cause ကတော့တခြားမတွေ့ဘူးပေါ့နော် If any of your relatives, mother တွေ and sister တွေ are affected with PCOS အဲ့တော့တနေ့ပေါ့နော်အဲ့ဒီအတော်တွေအမတွေအမေတွေမှာရှိတယ်ဆိုလို့ရှိရင် your risk of developing PCOS က may be increase နော်တက်ကောင်တက်နိုင်အဲ့တော့ the symptoms are related to abnormal hormone levels အဲ့တော့ symptoms တွေကဘာနဲ့ဆိုင်လဲဆိုတော့ hormone level တွေမငြိမ်တာနဲ့ဆိုင်တယ်ပုံမှန်မဟုတ်တာနဲ့ဆိုင်တယ်သူ့အဓိက testosterone insulin အဲ့တော့ testosterone is a hormone that is produced in small amounts by the ovaries in all women အဲ့တော့အမျိုးသမီးတွေအားလုံးမှာဒီသားဥအိမ်ကနေပြီးတော့ယောက်ျားဟော်မုန်းဖြစ်တဲ့ testosterone ကိုနည်းနည်းလေးထုတ်တယ်ဒါပေမဲ့ women with PCOS ကတော့ slightly higher than the normal levels of testosteroneအဲ့တော့ဒီယောက်ျားဟော်မုန်း testosterone ကို slightly higher than the normal level အရင်မမြောက်အနည်းနည်းလေးပဲပိုများပါမယ် and this is associated with many of the symptoms of condition အဲ့တော့ဒီအခြေအနေရဲ့နော် symptoms တွေအများကြီးဒါကြောင့်ပေါ်လာတယ်အဲ့တော့နောက်တစ်ခုက insulin နော် insulin is a hormone that controls the level of glucose a type of sugar in the blood နော်အဲ့တော့insulin ဒီဘာလဲဆိုရှင်တခြားသွေးတွင်းမှာရှိတဲ့တခြားဓာတ်ကိုထိန်းညှိပေးတဲ့အရာဖြစ်တယ် if you have PCOS
PCOS ရှိတယ်ဆိုရင် your body may not respond to insulin insulin ကိုသူကတုံ့ပြန်မှုမရှိတော့ဘူး insulin ကိုအလုံးမလုပ်တော့ insulin ရဲ့အလုပ်ကိုမလုပ်တော့ဘူး this is known as insulin resistant လို့ခေါ်တယ် so the level of glucose is higher အဲ့တော့ခန္ဓာကိုယ်ထဲမှာသွေးရင်းတကြားတက်တွေကများလာမယ် to try to prevent the glucose level becoming higher အဲ့လိုမျိုးပေါ့တကြားတက်တွေမများလာဖို့အတွက်ကိုဘာလုပ်မလဲ your body produce even more insulin အဲ့တော့ခန္ဓာကိုယ်ကတကြားတက်တွေများတဲ့အတွက်ကြောင့်မလို့တကြားတက်ကိုချဖို့အတွက်ခန္ဓာကိုယ်က insulin တွေပို့ပြီးထုတ်လာတယ်အဲ့တော့ high level of insulin တွေအများများတဲ့အခါမှာ can lead to weight gain အဲ့တော့ဝလာ weight gain တော့ကိုယ်လေးချိန်ကြီးတက်လာမယ် irregular period အဲ့တော့ရာသီတွေကမမှန်တော့ဘူးအဲ့တော့ fertility problems နောက်တစ်ခုကကလေးရဖို့အတွက်မှာပြဿနာတွေဖြစ်လာတယ် and higher levels of testosterone အဲ့ဒီခုနကယောက်ျားဟော်မုန်းဖြစ်တဲ့ testosterone ကပို့ပြီးတော့များလာတယ်အဲ့တော့ how is PCOS diagnosed PCOS ကို diagnose ဘယ်လိုလုပ်မလဲ having polycystic ovaries on an ultrasound နဲ့ scan က does not mean you have PCOS အဲ့တော့ ultrasound ရိုက်လိုက်လို့ PCO တွေ့တာဒီ PCOS polycystic ovary syndrome Pcos syndrome ရှိတယ်လို့ပြောလို့မရအဲ့တော့ women with PCOS ကတဲ့နော် often have symptoms တွေရှိတယ်နော်အဲ့တော့ women with Pcos လို့လည်းခေါ်ပါနော်အဲ့ often have symptoms that come and go အဲ့ပေါ်လာတယ်ပြန်ပြောက်သွားတယ် particularly အထူးသဖြင့်ဘယ်ချိန်လဲဆို if their weight goes up and down အဲ့တော့ weight လေးတက်လာတဲ့ symptom တွေပေါ်လာမယ် weight လေးကျသွားတဲ့ symptom တွေပြန်ကျသွားမယ် this can make it difficult condition to diagnose အဲ့ဒါတစ်ခါကြလို့ရှိရင်အဲ့လိုတက်လိုက်ကျလိုက်တွေဖြစ်နေတဲ့အတွက်ကြောင့်မလို့ diagnosis လုပ်ဖို့ခက်ခဲတဲ့တာတွေတွေ့တတ်တယ်which means it may take a while to get a diagnosis เนาะအဲ့တော့ဒါကဘာကိုပြောချင်တာလဲလုံးဝမရဘူးလို့ပြောတာမဟုတ်ဘူးအချိန်တစ်ခုစောင့်ပေးရမယ်เนาะအဲ့တော့ဒီ diagnosis ရဖို့အတွက်အချိန်တစ်ခုစောင့်ပေးရမယ် it means it may take a while to get the diagnosis เนาะ it may take a while to get the diagnosis အဲ့တော့ a diagnosis is made when you have any two of the following เนาะအဲ့တော့ diagnosis ကဒီအောက်မှာနှစ်ချက်ရှိရင်ပြောမယ် name 1 the irregular infrequent periods or no period at all အဲ့တော့ name 1 the period နဲ့ဆိုင်မယ်မမှန်တာလည်းဖြစ်နိုင်တယ်နည်းနေတာလည်းဖြစ်နိုင်တယ်เนาะပြီးတော့ period ကနည်းနည်းပဲလာတော့တစ်နှစ်မှနှစ်ခါလောက်ပဲလာတော့သုံးခါလောက်ပဲလာတာလို့เนาะအဲ့တော့သုံးလမှတစ်ခါလို့เนาะ infrequent period or no period တော့ပြီးလုံးဝမလာတော့တစ်နှစ်နဲ့ပေါက်ပြီးလုံးဝမလာတော့ဖြစ်တယ်nematic ကပြီးပြီ irregular now irregular infrequent or no period at all and increase in facial or body hair အဲ့တော့เนาะမျက်နှာသို့မဟုတ်ခန္ဓာကိုယ်ရဲ့အမွှေးမြင်တွေကထူလာမယ်ဒါမှမဟုတ်လို့ရှိရင် and or and လည်းဖြစ်နိုင် or လည်းဖြစ်နိုင် blood test that show higher testosterone level than normal เนาะအဲ့တော့ခန္ဓာကိုယ်ထဲမှာ testosterone level ကများနေတယ်เนาะပြီးတော့ရှင်ဒါမှမဟုတ်ရင် testosterone level များနေတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှင် facial hair နဲ့လည်းလုံလောက်တယ်နှစ်ခုလုံးလည်းဖြစ်နိုင်เนาะအဲ့တော့ an ultrasound scan that show polycystic ovaries ultrasound ရလိုက်တယ် polycystic ovaries တွေ့တယ်အဲ့သုံးချက်တည်းကနှစ်ချက်အဲ့တော့ပြန်ပြောမယ်ဆို diagnosis is made when you have any two of the following 3 out of 2 irregular infrequent periods or no period at all and an increase in facial or body hair and or blood tests that show higher testosterone level than normal and ultrasound scan that show polycystic ovaries when a diagnosis is made diagnosis လုပ်လိုက်ပြီဆိုရင် you may be referred to a gynecologist အဲ့တော့ဘယ်ကိုလွှဲပေးမလဲဆိုရင်မိရဲ့ဆရာဝန်စီကိုလွှဲပေးမယ် who is that gynecologist a doctor who specializes in the caring for the women reproductive system အမျိုးသမီးရဲ့ဒီမျိုးပွားဖွဲ့စည်းမျိုးပွားတဲ့เนาะဒီကိုအင်္ဂါတွေနဲ့ပတ်သက်ပြီးတော့အထူးကုသမှုပေးတယ်အဲเนาะမိရဲ့ဆရာဝန်နဲ့တွေ့ရမယ် or endocrinologist တဲ့เนาะဟော်မုန်းဆရာဝန်စီကိုလွှတ်လိုက်မယ်တဲ့เนาะ a doctor who specializes in hormonal systems เนาะအဲ့တော့ဒီ hormone ဆရာဝန်နေနဲ့လွယ်ပေးလိုက်မယ်တဲ့เนาะ what could PCOS mean for long term health เนาะ long term health problem တွေပါရှိမလဲ if you have PCOS you are at greater risk of developing long term health problems discussed below เนาะ insulin resistant and diabetic တဲ့เนาะပြီးတော့ if you know your body blood glucose does not stay normal အဲ့တော့ blood glucose က normal မဟုတ်ဘူးဆိုရင်စီချိုဖြစ်မယ်this can lead to diagnosis နော် diabetics
If your blood glucose does not stay normal, this can lead to diabetes. 1 or 2 in every 10 women with PCOS go to the develop diabetes at some points. If the diabetes is untreated, this can cause damage to the organs in the body. No, you are also at higher risk of developing diabetes in pregnancy and will be offered a blood test between 24 and 28 weeks for this. အဲ့တော့သူကကိုယ်ဝန်ဆောင်မှာလည်းဘာတွေဖြစ်လာနိုင်လဲဆိုတဲ့အခါကျတော့ကိုယ်ဝန်ဆောင်စီးချိုပေါ်လာနိုင်တယ်အဲ့အတွက်ကြောင့်မို့လို့ PCOS သမားတွေဆိုရင်24ဘက်နဲ့28ဘက်ကြားထဲမှာOGTT လုပ်မယ်ပေါ့နော်အဲ့သွေးစစ်ခံရမယ်လို့ပြောရမယ်အဲ့တော့ if you have PCOS ဆိုရင် your risk of developing diabetes is increased further ပိုပြီးတက်လာလိမ့်မယ်ဘယ်ချိန်မှာ if you are over 40 years of age အသက်40ကျော်လာရင် have relatives with diabetes အမျိုးတွေထဲမှာစီးကြိုရှင်နော် develop diabetes during pregnancy ကိုယ်ဝန်ဆောင်နှုန်းက gestational diabetes လို့ခေါ်တဲ့ကိုယ်ဝန်ဆောင်စီးချိုပေါ်ခဲ့ဘူးရင် you are obese နော် BMI က30ကျော်နေနော်ဝါတဲ့ထဲမှာပါတယ်ကိုလေးချိန်များတယ် BMI 30ကျော်နေဆိုလို့ရှိရင် diabetes ဖြစ်နိုင်တဲ့ risk ကပိုပြီးတော့တက်လာလိမ့်မယ်နော် if you are diagnosed with diabetes လို့ကိုယောဂသတ်မှတ်လိုက်ပြီဆိုလို့ရှိရင် you will be given advice about your diet and maybe prescribed tablets or insulin injections အကယ်၍စီးကျိုသာဖြစ်ခဲ့ပြီဆိုလို့ရှိရင်သူရဲ့စားသောက်ပုံတွေကိုဘယ်လိုစားသောက်ရမယ်ဆိုတာညွှန်ကြားလိမ့်မယ်ပြီးတော့ရှင်ဆေးသောက်ရတာလည်းဖြစ်နိုင်တယ်လို့ insulin ထိုးရတာလည်းဖြစ်နိုင်တယ်နောက်တစ်ခုကသွေးတိုးတာနှလုံးရောဂါတွေဖြစ်တာအဲ့တော့ women with PCOS က tend to have higher blood pressure which is likely to be related to insulin resistance and to being overweight rather than to the PCOS itself အဲ့တော့ women PCOS ရှိတဲ့လူတွေကသွေးတိုးတတ်တယ်အဲ့တော့သူဒီဘာကြောင့်ဖြစ်တာလဲဆို insulin resistant နဲ့ overweight เนาะကိုခန္ဓာကိုယ်လေးချိန်များလာလို့ဖြစ်တာ PCOS itself ကြောင့်ဖြစ်တာထက်စားလို့ရှိရင်ခုနကတော့ insulin resistant နဲ့ကိုလေးချိန်များလို့ဖြစ်တာအဲ့တော့ high blood pressure can lead to heart problems เนาะနှလုံးရောဂါတွေဖြစ်နိုင်တယ် it should be treated အဲ့တော့ဘာဖြစ်လဲအဲ့ဒါကိုကုသပေးရမယ်သွေးတိုးလေးကိုတေချာကုပေးထားရမယ်เนาะအဲ့တော့ cancer if you have fewer than the 3 periods every year တစ်နှစ်မှာ3ချိန်ထက်ရာသီလာ4လတစ်ခါလောက်ပဲလာတယ်ပေါ့ဒါမှမဟုတ်တစ်နှစ်မှာ3ခါပဲရာသီလာတာထက်ပေါ့နော်8ထက်နည်းသွားပြီတစ်နှစ်မှာ2ခါလောက်ပဲလာတယ်ဒါမှမဟုတ်လုံးဝမလာတော့အဲဆိုရှင် the lining of the womb endometry အဲ့တော့တအိမ်ရဲ့အတွင်းသားအတွင်းဆုံးအလွှာပေါ့ရာသီလာတဲ့အလွှာလေးက can thicken ထူလာနိုင်တယ်and then may lead to endometrial cancer in small number of women လူနည်းနည်းလေးပဲเนาะ endometrial cancer ပြောင်းသွားတတ်တယ်အဲ့တော့ there are various ways to protect the lining of the womb အဲ့တော့ဒီခုနကရာသီလာတဲ့အတွင်းဆုံးနံရံလေးကိုကာကွယ်ဖို့နည်းလမ်းတွေအများကြီးပဲရှိနော် using the hormone progesterone ဘာကိုသုံးရလဲဆို progesterone hormone ကိုသုံးပေးရတယ်အဲ့တော့ your healthcare professionals ဒါကျမကြီးဆောင်ရှောက်မှုပေးတယ်ခုနကတော့gynecologist တော့၎င်းပြီးသွားတဲ့အခါကျတော့ endocrinologist တော့၎င်းဘာပြောမလဲဆိုတော့ဘာတွေလုပ်လို့ရတယ်ဆိုတဲ့ option တွေကိုရှင်းပြလိုက်မယ် this may include a 5-day course of progesterone tablets used every 3 or 4 months နော်အဲ့တော့ကိုက3လမှတစ်ခါရာသီလာချင်တာပေါ့နော်ဆိုလို့ရှိရင်ကြတော့3 or 4 months เนาะ3လသို့မဟုတ်4လတစ်ခါမှာဘာတိုက်မလဲဆိုတဲ့အခါကျ progesterone tablet တွေကို9ရက်လောက်တိုက်လိမ့်မယ်တဲ့เนาะ taking a contraceptive pills အကယ်၍တစ်လတစ်ခါလောက်ရာသီလာခြင်းနဲ့လို့ဆိုရင်တားဆီးကတ်တိုက်လိုက်တာပေါ့เนาะ taking a contraceptive pills or using the intrauterine system เนาะအကယ်၍ဟိုပေါ့เนาะကလေးလေးတားမယ်တစ်လခါရာသီလာခြင်း contraceptive ပေးလိုက်တယ်နောက်တစ်ခါကျ local effect ကိုပို့ကြိုက်ဆို marina ဆိုတဲ့ intrauterine contraceptive system ကိုပေးလိုက်this option will depend on whether you are trying for the baby အဲ့တော့ကလေးယူဖို့ကြိုးစားနေရလားမကြိုးစားနေရလားเนาะအဲ့ဒါပေါ်မှာမူတည်ပြီးတော့ခုနကတော့ကြတော့3လ4လလောက်တစ်ခါလောက်မှ progesterone တောက်လိုက်တာလည်းတိုက်လိုက်တာလည်းဖြစ်နိုင်တယ်တားဆီးကတိုက်ထားတာလည်းဖြစ်နိုင်တယ် marina လို့ခေါ်တဲ့ IUS ကိုထည့်ထားတာလည်းဖြစ်နိုင်တယ်အဲ့တော့ PCOS က does not increase your chance of breast or ovarian cancer အဲ့တော့ PCOS မှာ cancer risk ဒီ endometrial cancer risk ပဲ small number of women မှာရှိတယ်เนาะဒီ ovarian cancer နဲ့ breast cancer ဒီ chance ဒီတက်မလားเนาะမတက်ဘူးအဲ့တော့သူ့မှာဘာရ depression နဲ့ mood swings တွေရတတ်တယ် the symptoms of PCOS က may affect how you see yourself and how you think others see you သူကဘာဖြစ်လို့ symptoms of PCOS ကခုနကသူက body ရဲ့ appearance ပြောင်းလာတယ်အမွှေးတွေကထူလာတယ်ရာသီတွေကမလာဘူးအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီ symptom တွေကနော်ကိုပေါ့နော် depression နဲ့ mood swing တွေဘာလို့ရလဲကိုဘယ်လိုမြင်လဲပေါ်မှာမူတည်တယ် how you see yourself
ဒါလည်း easy ပါဆို तू က depression ဘာမှမရရာသီမလာအေးတာပဲနားအေးတာပဲဆိုလဲ तू ကဘလို့မှဘာမှမခံစားရကလေးမရလဲဘာဖြစ်လဲဆိုလဲဘာမှမခံစားရအဲ့တော့အဲ့ဒီအတွက်ကြောင့်မလို့ကိုဘယ်လိုမြင်လဲနောက်တစ်ခုကကြာ how you think others you see you တခြားလူတွေကကိုဘယ်လိုမြင်လဲပေါ်မှာမူတည်ပြီးရအဲ့တော့တချို့တွေကပြောလဲနေမျက်နှာကြီးကလည်းအမွှေးတွေထူလိုက်တာပေါ့ဒီတယောက်ကကလေးလည်းမရဘူးတော့ဗောနော်အဲ့ဒါတွေကဘာဖြစ်တာလဲဆိုကိုပေါ်မှာ effect ဖြစ်တာဗောနော်အဲ့တော့ဒီ symptoms of အဲ့ဒီ PCOS တွေက may affect ပဲနော် may affect အဲ့ဒါဒီဘာပေါ်မှာမူတည်တယ် depression တွေ mood swing တွေဆိုတာက PCOS effect ကြောင့်ရတာတော့မဟုတ်ဘူးအဲ့တော့ how you see yourself ကိုဘယ်လိုမြင်လဲကိုသူများတွေဘယ်လိုမြင်လဲအဲ့ပေါ်မှာမူတည်ပြီးတော့ရလာတယ်အဲ့အတွက်ကြောင့် it can lower your self esteem เนาะကိုယုံကြည်မှုတွေလျော့နေလာစေတတ်တယ်နောက်တစ်ခါ snoring and daytime drowsiness เนาะသူက PCOS က can lead to fatigue เนาะနွမ်းနေမယ်နှုံးနေမယ်เนาะ sleepiness เนาะအိတ်ငိုက်နေမယ် during the day ပေါ့နေ့လယ်မှာ it also associated with snoring เนาะအိတ်ဟောက်တတ်တာတော့ရှိတယ်What can I do to reduce the long-term health risks ပေါ့နော်အဲ့ဒီ long-term health risk တွေကိုလျှော့ချဖို့အတွက်ဘာလုပ်မလဲတဲ့နော်အဲ့တော့နောက်ဆုံးတော့ healthy lifestyle နဲ့နော် the main ways to reduce your overall risk of long-term health problems are to eat a healthy balanced diet နော်အဲ့တော့နော် diet and exercise ပဲပေါ့နော်ဒီ main ကကြတော့ဘာဖြစ်မလဲဆိုတဲ့အခါကြတော့ balanced diet ကိုစားပေးရမယ် this should include fruits and vegetables တွေပါရမယ် whole food such as the whole meat bread တို့နော် grain cereals brown rice and whole wheat pasta တွေအဲ့ဒီဟာတွေနဲ့အတူတူအသီးနှံတွေအရွက်တွေများများစားပေးရမယ် lean meat နော်အစီမပါတဲ့အသားတွေစားပေးရမယ် fish တွေ chicken တွေကိုစားပေးရမယ် you should cut down the amount of sugar salt and caffeine နော်that you eat and drink အဲ့တော့ဘာတွေလျှော့ရမလဲတကြားတဲ့စားတွေ caffeine ဓာတ်တွေလျှော့ပေးမယ်အဲ့တော့ healthy diet စာနော်အဲ့ဒီခုနကတော့ကြတော့နော် whole food ဖြစ်တဲ့နော်ပါမုတ်တွေထမင်းတွေဘာတွေနဲ့အတူ brown rice တို့ပါနော်အဲ့ဒါတွေ pasta တွေနဲ့အတူအသီးနှံတွေအရွက်တွေထည့်စားပြောရလို့ရှိရင် sugar တွေ salty caffeine တွေ short နော်ပြောရလို့ရှိရင် eat meals regularly မှန်မှန်စားအချိန်မှန်မှန် especially breakfast နော်မနက်စာအဓိကစားပေး take exercise regularly နော်အဲ့တော့30 minutes at least 3 times a week အဲ့တော့တစ်ခါလုပ်လို့ရှိရင်3 minute 30တပတ်မှာ3ချိန်တော့တည်ချလုပ်ပေးရမယ်အဲ့တော့ your GPs or practice nurse က they can provide you with full information on eating healthy diet and exercise အဲ့ပေါ့နော်ကိုယ်ဆရာဝန်ကသင်ပေးလိမ့်မယ်နော်တည်ချာသင်ပေးလိမ့်မယ် you should aim to keep your weight to the level of normal BMI အဲ့တော့ level ကဘာနဲ့တွက်လဲဆိုတဲ့အခါကျတော့ BMI ပေါ့နော်weight to height ratio နဲ့တွက်တယ်အဲ့ဒီကကြတော့ is the BMI ဆိုတာ is the measurement of weight in relation to height เนาะအဲ့တော့ BMI ဆိုတာဘာလဲ the measurement of weight in relation to height and you should aim to keep your BMI between 19 and 25เนาะ19နဲ့25ကြားမှာထိန်းထားရမယ်အဲ့တော့အရက်နဲ့ကိုလေးချိန်အချိုးချလိုက်တယ်ကိုလေးချိန်နဲ့အရက်ကိုအချိုးချလိုက်တယ် weight to height ratio BMI လေးကို19နဲ့25ကြားမှာထည့်အဲ့ဒါကိုဘာနဲ့တွက်လဲဆိုတော့ BMI calculator တွေရှိတယ်နော် if you are overweight နည်းနည်းကိုလေးချိန်များနေပြီဆိုလို့ရှိရင် it would be helpful to lose weight and maintain your weight at this new level အဲ့တော့ခုန19 25ကြားထဲမှာထိန်းထားပါတော့ BMI 30ကျော်လာပြီ more than 30ဆိုလို့ရှိရင် discuss ways to losing weight including weight reducing drugs with your GP and practice nurse or pharmacist နော်အဲ့တော့ဘယ်သူနဲ့တိုင်ပင်ရမလဲဆိုကဲဆေးတောက်ဖို့လိုလားပေါ့နော်30ကျော်လာပြီဆိုလို့ရှိရင်တိုင်ပင်ရမယ် The benefit of losing weight include အဲ့တော့ weight လျှော့ခြင်းအပြင်ဘာကျိုးတွေရမလဲနံပါတ်1ကကြာ insulin resistant တွေလျော့သွားမယ်အဲ့အတွက်ကြောင့်မလို့ diabetes ဖြစ်လာတာကိုသက်သာစေမယ် lower risk of insulin resistance and developing diabetes နော် lower risk of heart problems နော်နှလုံးရောဂါတွေသက်သာလာမယ်နော်နှလုံးပြဿနာတွေလျော့နေလာမယ် lower risk of cancer of the womb နော်ဒီသိနိုင်ရန် cancer endometrial cancer of the womb ကို risk ကိုလျော့လာမယ် more regular period your period will be more regular เนาะရာသီလာတာပုံမှန်လာမယ် increased chance of becoming pregnant အဲ့တော့ကြောင့်မလို့ your chance of pregnancy က increase ဖြစ်လာမယ်เนาะ increased chance of becoming pregnant ကိုဝင်ရဖို့အတွက်အခွင့်အလမ်းတွေပိုများလာမယ် reducing reduction in acne and decrease in excess hair growth over time เนาะ
အဲ့တော့ဝက်ချန်နေပေါက်တာရော့လာမယ်နော် decrease in excess hair growth over time နော်ဒီအမွေးအမြင်ထူတာတွေလည်းရော့လာမယ် improve mood and self esteem နော်ကိုလူလဲနေလို့ကောင်းလာမယ်စိတ်ကြည်လင်လာမယ်ယုံကြည်မှုတိုးတက်လာနိုင်မယ်တဲ့နော်အဲ့တော့ weight လျှော့ဖို့အတွက်ကအရင်ကောင်းနေတယ်အဲ့တော့ you only have to lose a small amount of weight to make a difference to your symptoms and your health အဲ့တော့ဘာလဲဆိုတဲ့အခါကျ weight ကအများကြီးကျပြီးတော့ထိုးကြပါဘူးမလို့အဲ့တော့ဒီ symptom တွေတက်တာဖို့เนาะ symptom တွေ changes ဖြစ်သွားဖို့ရယ်ကိုယ့်ရဲ့ကျန်းမာရေးတိုးတက်လာဖို့အတွက်နည်းနည်းလေးပဲတဲ့နော်နည်းနည်းလေးပဲလျော့တာတော့မှနော် you only have to lose small amount of weight to make a difference to your symptoms and your health နော်အဲ့တော့ဟိုဟာထဲမှာဆိုလို့ရှိရင်သူက percentage နဲ့ကိုပြောထားပါတော့နော်10%လောက်လျော့ရင်ကိုပဲဒီ symptom တွေက30%လောက် improve ဖြစ်လာတယ်ပေါ့နော်သူရဲ့ကျန်းမာရေးအတွက်ကိုအဲ့လောက်ထိဟိုဖြစ်တယ်ပေါ့နော် visceral fat 10%လောက်လျော့တာနဲ့30%လောက်တက်လာအဲ့တော့ you only have to lose small amount of weight to make a difference to your symptoms and your health နော်အဲ့ဒါလေးသိကြပြောရမယ် you only have to lose small amount of weight to lose a difference you only have to lose small amount of weight to make a difference to your symptoms and your health you only have to lose small amount of weight to make a difference to your symptoms and your health your weight loss surgery may be considered if in a woman who have the BMI over 40ကိုလေးချိန်က40ထဲတောင်ကျော်နေပြီဆိုလို့ရှင်တော့ weight loss surgery လုပ်ပေးရမယ်ပေါ့နော် there is no strong evidence that PCOS by itself can cause you to gain weight or make losing weight difficult အဲ့တော့ PCOS ကြောင့်တော့နော်ဘလို့ဖြစ်ဖြစ် weight တွေတက်နေမယ်ချလို့ကိုမရအောင်ဆိုတာမဟုတ်ဘူးတဲ့เนาะ strong evidence မရှိပါဘူးတဲ့အဲ့တော့ many women find great benefit from support group such as variety ပေါ့เนาะအဲ့တော့သူတို့တွေကဲပြီးကိုလိုလူမျိုးတွေအများကြီးရှိရယ် support group ကိုတက်တိုင်ဆွေးနွေးခြင်းနဲ့ဆိုလို့ရှိရင်เนาะUK မှာတော့ variety www.variety-pcos.org.uk ဆိုတဲ့ support group တွေနဲ့ join ပြီးတော့ advice တွေယူနိုင်နေတယ်เนาะhave regular health check အဲ့တော့ဘာလို့ဆိုပုံမှန်ကျန်းမာရေးစစ်ဆေးမှုတွေလုပ်ပေးရမယ်เนาะအဲ့တော့ once you have a diagnosis of PCOS ရှိရဆိုလို့ diagnosis လုပ်လိုက်ပြီဆိုရင် you should be mentioned to check for any early signs of health problems เนาะအဲ့တော့ဘာလုပ်ပေးရမလဲဆိုတော့ကိုယ့်ရဲ့ early sign of health problems တွေကိုအမြဲတမ်း check လုပ်ထားမယ်เนาะအဲ့တော့ diabetes เนาะ depending on your risk factor risk factor မှာ move တည်ပြီးတော့ခုနကတော့ maybe offer testing for diabetes every 1 to 3 years เนาะ yearly လည်းဖြစ်နိုင်တယ်3နှစ်တစ်ခါလည်းဖြစ်နိုင်တယ်ကိုယ့်ရဲ့အပေါ်မှာ move တည်ပြီးတော့ခုနကတော့ဘာ risk မှမရှိရလားအသက်40ကျော်လာလားအမျိုးတွေမှရှိရလား gestational diabetes ရှိတာလားเนาะအဲ့ဒါတွေပေါ်မှာ move တည်ပြီးတော့ weight များနေတာလားအဲ့ဒီပေါ် move တည်ပြီးတော့ yearly လုံးမှာလား1 to 3 years တွင်မှာစစ်လိမ့်မယ်အဲ့တော့cancer of the uterus เนาะ uterine cancer အတွက်ဆိုလို့ရှိရင် it's important to have a period every 3 to 4 months to reduce the risk of excessive thickening of the lining of the uterus အဲ့တော့ endometrium ပေါ့เนาะဒီအတွင်းသားနံရံထူမလာအောင်လို့3-4လတစ်ခါလောက်မလုပ်ရမလဲဆိုတဲ့အခါကျတော့ရသည်လာအောင်လုပ်ပေးရမယ်เนาะ if you have not had a period for over 4 months အကယ်4လကျော်ရသည်မလာဘူးဆိုလို့ရှိရင် you may need hormone tablets to take to make you have period အဲ့တော့ရသည်လာအောင်စီးတောက်လိုက်you may also be offered further tests such as an ultrasound scan for your uterus เนาะအဲ့တော့ပြီးတော့ရှင် ultrasound ရိုက်ဖို့ညွှန်ကြားခြင်းလည်းညွှန်ကြားလိုက်မယ်နောက်တစ်ခုကကျတော့သွေးတိုးအတွက်မှန်မှန်စစ်ပေးရမယ် discuss with your doctor now how often you should have your blood pressure check and whether you should have blood test to check your cholesterol level အဲ့တော့အဲ့ဒါတော့ဆရာဝန်နဲ့တိုင်မရမယ်ငါဘယ်တော့တစ်ခါလောက်သွေးပေါင်ချိန်ရမလဲဘယ်တော့တစ်ခါလောက် cholesterol စစ်ရမလဲเนาะအဲ့ဒါတွေကိုတိုင်မရမယ် depression and psychological symptom အဲ့တော့ you can refer to the counselor and train specialist if necessary เนาะဒီကိလိုအပ်လာလို့ရှိရင် depression နဲ့ psychological problem တွေကိုကုသဖို့အတွက် counselor စီသွားရတာတို့ specialist စီသွားရတာတို့ဖြစ်နိုင်တယ် is there a cure နော်ကုသဖို့အနေရှိလားအဲ့ no cure for PCOS အတွက် a definitive cure ပေါ့နော်လုံးဝပြောင်းအောင်ကုသရဆိုတာမရှိအဲ့တော့ medical treatments ကကိုပေးနေအခုဆေးတွေပေးတယ်ပေါ့နော်အဲ့ဒါဘာအတွက်လဲဆို aim to manage and reduce the symptom this medical treatments ရဲ့
aim ကပါလေ to manage and reduce the symptoms or နော် consequence of having PCOS ဒီ PCOS ရဲ့နောက်ဆက်တွဲပြဿနာတွေ consequence တွေဖြစ်မလာအောင်ဒါမှမဟုတ်ရှိနေတဲ့ symptoms တွေတက်တာအောင်ဒါရှိနေတဲ့ symptom တွေကို manage လုပ်ဖို့ဖြစ်တယ်နော်ရည်ရွယ်ချက်ကအဲ့တော့လုံးဝအပြောက်ကူတယ်ဆိုတာမရှိအဲ့တော့ medication alone has not been shown to be any better than healthy lifestyle changes အဲ့တော့ lifestyle changes မလုပ်ဘဲနဲ့ဆေးကြီးပဲတောင်းနေလို့ဘာမှမထူးကြဘူး weight loss and exercise ပေါ့နော်အဲ့တော့ lifestyle changes ဖြစ်တဲ့ weight loss နဲ့ exercise ကိုတေချာအားကျုံးမဲ့တဲ့လုပ်ရမယ်တဲ့နော်အဲ့ဒီဟာကိုဆိုတော့ချင်းအဲ့တော့ many women with PCOS successfully manage their symptoms and long-term health risks without medical intervention အဲ့တော့တော်တော်များများဒီခုနကတော့ weight loss and exercise နဲ့တင်ကိုသူတို့ကောင်းကောင်း manage လုပ်နိုင်တာတွေ့ရတယ်ဈေးတောင်တောက်စရာမလိုဘူးတဲ့เนาะအဲ့တော့ many women with PCOS က successfully manage their symptoms and long-term health risk without medical intervention how they do this เนาะဒါဘာလို့ဘယ်လို lean လုပ်တာ by eating a healthy diet exercising regularly and maintaining a healthy lifestyle အဲ့တော့သူတို့ဒီဘယ်လိုကောင်းကောင်းမွန်မွန်အောင်မြင်မြင် manage လုပ်သွားလဲအဲ့တော့เนาะ healthy diet တွေစားတယ် eating healthy diet exercising regular exercise တွေလုပ်တယ် maintaining a healthy lifestyle ကို maintain လုပ်သွားခြင်းအပြင်သူတို့သူတို့ symptom တွေကို control လုပ်ပါတယ်တဲ့เนาะအဲ့ဆိုရင်လူနာတွေက ask 3 questions to begin with try to make sure you get the answer to 3 key questions if you are asked to make a choice about your health care အဲ့တော့ what are my options เนาะဆရာဝန်နဲ့တွေ့ငါမမေးငါဘာတွေကုရမှာ what are my options what are the pros and cons of each option for me အဲ့တော့ဒီပေးလိုက်တဲ့ option တွေရဲ့ pros and cons တွေဆရာဝန်တွေနဲ့ဆွေးနွေးပါအဲ့တော့ how do I get support to help me make a decision this is right for me အဲ့တော့ငါ support တွေဘယ်ကနေရမလဲဆိုတာဒီသုံးခုကိုသူတို့ရဲ့ဆရာဝန်နဲ့တွေ့တဲ့အခါမှာမေးခဲ့လို့ရပါတယ်တဲ့နော်This information has been developed by the RCOG Patient Information Committee. It is based on the RCOG Green Top Guideline, Long-Term Consequence of Polycystic Ovary Syndrome, November 2014. This guideline contains a full list of sources of evidence we have used. You can find it online www.rcog.org.uk/en/guidelines research service /guideline GTG33. This leaflet was reviewed before publication by women attending clinics in Leeds, Cheshire, and London by representative of RCOG Women's Network and by RCOG Women's Voice Involvement Panel. This is the end of the patient information leaflets. CHESHIRE. In British English, it is said as Cheshire. Cheshire. Stress on the first syllable. Cheshire. Now in American Cheshire. English, Cheshire. Cheshire. Of course, it's in England, Cheshire. so I guess British is more suitable here. Cheshire. And now you know. အဲ့တော့အခုကကြတော့ဘာကိုဖတ်သွားလဲဆိုတော့ PCOS Sound like a pro. PCOS Patient Information Leaflet RCOG ရဲ့ Patient Information Leaflet ကိုဖတ်သွားတာဖြစ်ပါတယ်